ကရင်ဗမာအထိကယောအဲ့ဒီသူတို့လူမျိုးရေးမိုင်းတိုက်ပြီးတဲ့နောက်မှာနော်ကရင်တွေပဲသေရတာမဟုတ်ဘူးဗမာတွေလည်းသေရတယ်နော်လူပြည်သူတွေပေါ့လူထုတွေသေရတယ်ဒါကြောင့်မလို့မြူချောင်းအင်းအပေါ်များတဲ့မြဝကျော်ပေါ်ဒေတာမြယိုချောင်းတစ်လျှောက်မှာအပြစ်မဲ့တဲ့ကရင်ပြည်သူတွေဗမာပြည်သူတွေရဲ့အလောင်းဟာဒီရေအတက်အကျမှရေစုံညှိုးခဲ့ကြပါသည်အဲ့ဒါလက်နဲ့ကင်ချင်းရဲ့အကျိုးရလပ်ပဲလက်နဲ့ကင်တဲ့သူတွေရဲ့နော်ပြည်သူကိုညင်ပန်းနှိပ်ဆက်သတ်ဖြတ်လက်နဲ့ရှိဘာမဆိုနော်လောက်ရဲကင်ရဲတဲ့ဒီလက်နဲ့ကင်ချင်းရဲ့အကျိုးရလပ်ပဲမန်းစာတို့တောရွာကျောင်းရွာကြီးဟာလည်းမိဆိုးခံရပြီးတော့ရွာသူရွာသားတွေဟာကိုလွတ်ရုပ်ပြီးထွက်ပြေးတိမ်းဆောင်ရပါတယ်ဒီအချိန်မှာအဲ့ဒီချိန်တော့ကမန်းစာတို့အဖေဟာကရင်တော်လန်ရေးကိုအားပေးကူညီမှုနဲ့အဖမ်းဆီးခံနေရတဲ့အတွက်မန်းစာမိခင်ကြီးဟာသူတို့မောင်နှမ၃ယောက်ကိုရှောက်ထွက်ပြေးခဲ့ရပါတယ်အခုလဲနော်လက်ရှိຫນွေဦးတော်လန်ရေးမှာအခုကရင်ရဗမာရွာပဲရွာတွေပဲဖြစ်ဖြစ်နော်အခုအကောက်လုံးဒီလိုဒဏ်ကိုခံနေကြရပြီဒါကရင်ကမဘာလဲကရင်လူမျိုးကြီးဝါဒဗမာလူမျိုးကြီးဝါဒဆိုပြီးတော့အဲ့ဒီလိုမျိုးမိုင်းတိုက်ပြီးတော့အချင်းချင်းကိုသွေးကွဲအောင်အချင်းချင်းကိုရန်ဖြစ်အောင်သွေးတိုးလှုပ်ဆော်နေတဲ့အာနာရှင်ရဲ့စနစ်ကြောင့်နော်နောက်ပြီးတော့မန်းစာတို့မိခင်ကြီးဟာခြေထောက်မှာငုတ်ဆူးတဲ့ဒဏ်ရာရရှိခဲ့ပါတယ်သူ့ညီမလေးဟာပြေးရင်လွာရင်ကြောက်ကြီးယောဂပေါက်ပြီးလမ်းမှာကွယ်လွန်ဆုံးပါသွားခဲ့ရပါတယ်နော်ကရင်တော်လန်ရေးရဲ့လိုင်းကရက်တွေပြည်တွင်းစစ်နဲ့လူမျိုးရဲ့အထိကယုံရဲ့စိုးရွားတဲ့ဒဏ်တွေဟာသိတဆလူမမယ်မန်းစာရဲ့အုံနောက်နဲ့နှလုံးသားမှာဆွဲတင်ကြံ့ရစ်ခဲ့တယ်လို့ဆိုနိုင်ပါတယ်လူမျိုးရဲ့အထိကယုံနော်1959ကနေ60ခုနှစ်မှာပန်းတနော်မြို့နယ်ရင်းတိုက်ကုန်းအလဲတန်းကျောင်းမှာမူလတန်းနဲ့အလဲတန်းပညာကိုသင်ယူခဲ့တဲ့ဘလူးမန်းစာကနော်ပန်းတနော်အထက်တန်းကျောင်းမှာ10တန်းအောင်ပြီးတော့ရန်ကုန်မြို့မှာအထက်တန်းအောင်မြင်ခဲ့တယ်1960ခုနှစ်မှာရန်ကုန်တက္ကသိုလ်မှာတက်ရောက်ပညာသင်ကြားတဲ့နှစ်မှာပဲ7ဆူလိုင်အရေးတော်ပုံမှာပါဝင်လှုပ်ရှားခဲ့ပါတယ်ကျမတို့ရဲ့ဘလူးမန်းစာကနော်60နှစ်နေဝင်ခေတော့ကပေါ့တိုက်ကနောက်ပြီးတော့1966ခုနှစ်မှာတိုက်ကသို့ဝိဆာဒန်းကိုတမိုင်းအဓိကဘာသာနဲ့ဘွဲရရှိခဲ့တယ်အခုဘဒုံမန်းစာခေတော့ကရတဲ့ဘွဲတွေကတကယ်ကိုတန်ဖိုးရှိတဲ့နော်အဲ့ဒီချိန်တုန်းကကဘာကတကဘာလောကအထူးဖြစ်ဒီအာဆနော်အရှိတောင်အာဆလားအဲ့ဒီအာဆတစ်ခုလုံးမှာကျမတို့မြန်မာနိုင်ငံရဲ့တိုက်ကသို့မှာပညာလာသင်နေရတဲ့အချိန်ခါပေါ့အဲ့ချိန်တော့တန်ဖိုးရှိတယ်ကျမတို့မြန်မာနိုင်ငံချမ်းသာတဲ့စစ်ရေးနိုင်ငံစစ်ရေးဝင်နိုင်ငံနော်ကဘာကလည်းကျမတို့မြန်မာနိုင်ငံတက်ကတူမှာစသင်ရတယ်စင်ကာပူကစအဲ့တော့လည်းစင်ကာပူမှာတိုးတက်သေးဘူးနော်အဲ့ဒီမှာလာသင်ရတဲ့အချိန်အခုခေတ်ဒီစောတော်လိုက်တော့ဘွဲရဒီအင်္ဂလိပ်စာတန်သွားမနိုင်ရှင်နဲ့အီးနဲ့ဝင်းနဲ့ချင်းကတော့ပါရဲ့နော်စီနဲ့ရေလိုပဲမတူဘူးနော်နောက်ပြီးတော့သမိုင်းအဓိကဘာသာနဲ့ရရှိခဲ့တဲ့တက္ကသိုလ်ဝိဇ္ဇာတန်းတက္ကသိုလ်မှာပညာသင်ကြားနေစဉ်မှာပဲ1963ခုနှစ်ကုန်ဘိုင်းလောက်မှာကျမတို့တော့မမွေးသေးပါဘူးနော်1963ခုနှစ်ကုန်ဘိုင်းလောက်မှာကရင်အမျိုးသားအစည်းအရုံး KNU နဲ့ဆက်သွယ်မိပြီး1966ခုနှစ်မှာKNU ရဲ့မြေအောက်လှုပ်ရှားမှုတာဝန်တွေကိုထမ်းဆောင်ခဲ့တယ်ဘဒုံမန်းစာကနော်1968ခုနှစ်မှာပဲခူးရိုးမှကရင်တော်လန်ရေးနယ်မြေကိုရောက်ရှိပြီးကရင်အမျိုးသားအစည်းအရုံးရဲ့တာဝန်တွေကိုထမ်းဆောင်ခဲ့တယ်1968ခုနှစ်မှာ KNUP ပါတီဗိုလ်မှူးဘောတွင်ဦးဆောင်တဲ့ဒဂွန်နီစစ်ကြောင်းမှာမန်းစာပါဝင်ခဲ့တယ်ဟုတ်လားကျမတို့ရဲ့ဘဒုံမန်းစာကအမျိုးသားရေးမဟုတ်တော်လန်ရေးเนาะခေအဆက်ဆက်ကတော်လန်ရေးမှာပါဝင်ခဲ့တယ်ပါဝင်ခဲ့တဲ့တော်လန်ရေးကအမျိုးသားရေးမဟုတ်ဘူးเนาะရန်သူပိတ်ဆို့မှုတွေကြောင့်စစ်ဆက်ချီတက်လို့မရပဲပြန်လက်လာခဲ့ရပါတယ်ဗိုလ်မှူးဘော်တွင်လဲလမ်းကူလမှာတဆုံခဲ့ပါတယ်1969ခုနှစ်မှာဗိုလ်အေးဟန်ခေါင်းဆောင်တဲ့မြောက်ပိုင်းချီစစ်ကြောင်းကိုထမှန်စ조사ပြန်တယ်ထ
ထူးခြားတဲ့ဖြစ်ရတစ်ခုကတော့ဘိုးအေးဟန်ခေါင်းဆောင်တဲ့အဲ့ဒီအဖွဲ့ဟာတော်လန်ရေးနယ်မြေထဲကနေခြိတက်သွားတာမဟုတ်လို့ပါပဲရုပ်ဖြက်ပြီးတော့မိရထားနဲ့တောင်ငူကနေမန္တလေးအဲ့ဒီကနေတဆင့်မြစ်ကြီးနားမရောက်ခင်နမ်းမတီးအလွန်မယမ်းဘူးတာအထိမိရထားနဲ့တောက်လျှောက်သွားခဲ့ပါလေဒါပေမဲ့အဲ့ချိန်တော့ကအခုလက်ရှိကျမတို့တော်လန်ရေးအောင်မြင်တဲ့အချစ်အနေနဲ့လောဝမတူဘူးနော်အခုကျမတို့မြို့ပေါင်း60ကျော်ကိုသိမ်းယူနိုင်ခဲ့တယ်အခု60ကိုသိမ်းယူနိုင်ခဲ့တယ်ပြီးတော့အထူးသဖြင့်မြန်မာနိုင်ငံအလဲပိုင်းမန္တလေးနော်ပြီးတော့စကိုင်းအညာဒေသစိုးမိုးနယ်မြေအများစုရခဲ့တယ်နော်စိုးမိုးတဲ့နယ်မြေအများကိုရခဲ့တယ်အခုအဲ့ဒီကနေတစမီချီနာမရောက်ခင်နမတိအလုံးမယမ်းဘူတာအထိမြက်ထားနဲ့တောက်ဆောက်သွားခဲ့တယ်မယမ်းဘူတာကဆင်းပြီးတော့ KIA တက်ရင်30တက်ရင်ဘုံမူစော်ဆိုင်ယခု KIAO နိုင်ငံသားရေးတောင်ခံဘုံမူကြီးစော်ဆိုင်ကကြိုဆိုလက်ခံဆောက်ပို့ဆောင်ခဲ့ပါတယ်နော်နောက်ပြီးတော့ဘိုးအေးဟန်ခေါင်းဆောင်တဲ့အဖွဲ့ဟာတရုတ်ပြည်ယူနန်နဲ့တိုင်းမြို့တော်ပေါက်စမ်းမြို့အထိရောက်ရှိခဲ့ပါတယ်တရုတ်ပြည်ရဲ့စစ်ရေးနိုင်ငံရေးအကူအညီတွေရယူဖို့ကြိုးပမ်းခဲ့တယ်ဒါပေမဲ့လက်တွေ့ကြတဲ့အကူအညီပြောပလောက်အောင်ဘာမှမရရှိခဲ့ပါဘူးဒီခရီးစဉ်မှာယခု KNU မှာဗဟိုကော်မတီဝင်တဦးဖြစ်တဲ့ပဒိုစောသမိတ်ထုံးလဲပါရှိခဲ့ပါတယ်1982ခုနှစ်မှာပဒိုစောသမိတ်ထုံးကနော်မန်းစာတဲ့စာရင်နိုင်ငံရေးသူကဘုဟုတ္တမရှိတာမဟုတ်နော်ဘုဟုတ္တရှိတယ်ဒါပေမဲ့အခုသူတို့အရင်တော့ကအဖြစ်နဲ့အခုနဲ့မတူတော့ဘူးအခုကတော့မဲ့လုံးတွေအများအပြားနဲ့သူတို့ဘာလဲမူမမှန်တော့ဘူးအရင်တော့ကတော့မူမှန်ခဲ့မှာပေါ့နော်ဒါပေမဲ့အခုချိန်မှာမူမမှန်တော့ဘူးဒါကြောင့်မို့လို့လူမျိုးရေးရန်တိုက်ဘာသာရေးရန်တိုက်နဲ့အခုချိန်ထိနော်ဘာလဲအခုချိန်ထိနိုင်ငံအမျိုးသားရေးအစွန်းရောက်နေတော့ပဲနောက်ပြီးတော့ဒီခရီးစဉ်မှာ KNU ဘဟုကော်မတီဝင်တူဦးပြီးတော့စောသမိတ်ထုံးလဲပါရှိခဲ့ပါတယ်1982ခုနှစ်မှာ KNUP အထွေထွေတွင်းရေးမှုဆရာကြီးစောကောလေတော်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာမြောက်ပိုင်းကိုထမှန်ချီတက်ခဲ့ပြန်လေတရုတ်ပြည်ယူနန်အထိရောက်ခဲ့တယ်တရုတ်ပြည်ကတော့ဗမာပြည်ကွန်မြူနစ်ပါတီကနေတဆင့်အကူအညီရယူဖို့သဘောထားပေးပါတယ် KNUP ကိုယ်စားလှယ်အဖွဲ့ဟာဗမာပြည်ကွန်မြူနစ်ပါတီနဲ့တွေ့ဆုံခဲ့ပါတယ်ဗမာပြည်ကွန်မြူနစ်ပါတီဟာအဲ့ဒီကာလတုန်းကစိန်နာနောင်းအယောင်နဲ့ပါပြောင်ပြီးစိတ်ကြီးဝင်နေတဲ့ကာလမို့ဘာတစ်ခုမှရရတိုးတက်မှုမရှိခဲ့ပါဘူးဒီနေရာမှာမမရအဖြစ်ပြက်လေးတစ်ခုဖြစ်ခဲ့ပါတယ်ဗမာကွန်မြူနစ်ပါတီနဲ့ KNUP ကိုယ်စားလှယ်ဖွဲ့တွေဆွေးနွေးကြစီမှာမန်းစာကဗမာပြည်သမိုင်းဆိုင်ရာကိစ္စတွေဆွေးနွေးတင်ပြပါတယ်ဒီအချိန်ကဘာလဲဘိုးချအောင်ဆန်းကြဆုံးသွားပြီဘိုးချအောင်ဆန်းကြဆုံးသွားပြီးတဲ့နောက်ပိုင်းမှာဒီလိုမျိုးလူမျိုးရေးအထိကရုပ်တွေဖြစ်သွားတာအဲကြောင့်မို့နော်ဝေးကအဲ့ဒီလူမျိုးရေးအစွန်းရောက်မှကရင်မှမျက်မှန်နဲ့တာတာနော်သူ့နာမည်ဘာတော့ဖောပါလည်းမသိဘူးအဲ့ဒီကရင်မကမဟုတ်တဲ့စကားတွေနဲ့နော်လူမျိုးရေးမိုင်းတိုက်ပြီးတော့ဘိုးချောင်းအောင်ဆန်းကကရင်လူမျိုးကိုနော်အေယာဝတီမှာကရင်လူမျိုးကိုအစုလိုက်အပြုတ်လိုက်လူမျိုးတုံးသတ်ဖြတ်တယ်ဆိုပြီးတော့မဟုတ်တန်းတရားဆွဆွဲတာအမှန်မှန်ဘိုးချောင်းအောင်ဆန်းနော်ဘိုးချောင်းအောင်ဆန်းကြဆုပ်သွားတာကြားလာပြီအခုဒီအဖြစ်ပြက်တွေကဒီဘိုးချောင်းအောင်ဆန်းကြဆုပ်ပြီးသွားတဲ့နောက်မှာဖြစ်သွားတာနော်အခုဆွေးနွေးကြရမှာဘဒိုမန်းစာကဗမာပြည်သမိုင်းဆိုင်ရာကိစ္စတွေဆွေးနွေးတင်ပြပါတယ်ဒီအချိန်ကလည်းကျမတို့အမေစုဗမာပြည်ကိုပြန်လာတဲ့အချိန်မဟုတ်သေးဘူးအာနာရှင်ကြီးစိုးတဲ့အချိန်နေဝင်းကြီးစိုးတဲ့အချိန်ပါနော်အဲ့ဒါခွဲခြားတတ်ရအောင်လို့ကျမကတော့တဆင့်ချင်းပြန်ပြီးတော့မိမောင်းထုတ်ပြတာဖြစ်တယ်ဒီမှာတင်သခင်ဘသိန်းတင်ကမန်းရှာကိုထပ်ပြီးဟောက်ပါတယ်ဗမာပြည်သမိုင်းတွေမှာမင်းကိုယ်တိုင်မိခဲ့ပါခဲ့လို့လားဆိုပြီးတော့အဟောက်အဟန်လုပ်ပါတယ်မြောက်ပိုင်းချီခဲ့တဲ့68 69 80ဒီခရီးတွေမှာမန်းရှာလက်ဖန်းဟာ3ချိန်စလုံးပါဝင်ခဲ့ပါတယ်69 80ခရီးစဉ်မှာဘဒိုစောသမိတ်ထုံးမှာပါရှိခဲ့ပါတယ်နော်
နောက်ပြီးတော့စစ်ပြီးခိလက်ဝဲလက်ရနိုင်ငံရေးအယူဆတွေဟာနိုင်ငံတကာမှာလွမ်းမိုးရိုက်ခတ်မှုရှိတယ်လို့ကရင်တော်လန်ရေးမှာလည်းလက်ဝဲလက်ရကြရဲ့ရိုက်ခတ်မှုတွေရှိခဲ့ပါတယ်လက်ဝဲလက်ရနိုင်ငံရေးအယူဆတွေကြောင့်ကရင်တော်လန်ရေးအတွင်းမှာအမျိုးသားစီးလုံးညီညွတ်ရေးပြိုကွဲခဲ့ပါတယ်ကရင်တွေကအဲ့ဒီကလေးကပြိုကွဲခဲ့တယ်အခုလည်းပြိုကွဲနေတော့ပဲဒီခေတ်မှာပို့ဆိုးသွားတာပေါ့နော် DKBA ကနေKNU ကနေ DKBA ခွဲထွက် DKBA ကနေ BGF ခွဲထွက်အခု BGF ကနေ PC ကနေအခု KNA အစိတ်အမမကွဲပြားသွားတာဘာကြောင့်လဲဗမာလူမျိုးကြောင့်မဟုတ်ဘူးနော်ဗမာအာနာရှင်ကြောင့်မဟုတ်ဘူးနော်အာနာရှင်လို့ပြောတဲ့နေရာမှာဗမာတစ်မျိုးတည်းရှိတာမဟုတ်ဘူးလူမျိုးပေါင်းစုံပါတယ်အာနာရှင်လို့ပြောတဲ့နေရာမှာလူမျိုးပေါင်းစုံပါတယ်အဲ့ဒါကိုခွဲခြားတတ်ရမယ်နော်ဗမာအာနာရှင်တစ်မျိုးတည်းမဟုတ်ဘူးကရင်အာနာရှင်လည်းပါတယ်အဲ့ဒါကိုသိရမယ်နော်အခုကရင်တော်လိုင်းရဲ့တမမျိုးသားလေးစီးလုံးညီညွတ်ရေးပြိုကွဲခဲ့ပါတယ်ကရင်အမျိုးဒါလည်းဘာကြောင့်လဲဒီအာနာရှင်ခေအဆက်ဆက်ကအာနာရှင်ဆိုတဲ့နေရာမှာအသားတွေကလောက်ကောင်ကပိုဆိုးတာဒီလောက်ကောင်တွေကြောင့်ပဲနော်အတွင်းလူတွေကြောင့်ပဲအပြင်လူကဘာမှလုပ်မရဘူးအတွင်းလူတွေကြောင့်ပဲနော်ပြိုကွဲသွားတာအခု DKBA KNU ကနေ DKBA ဘာကြောင့်ကွဲသွားလဲဒူတာချတင်အောင်နော်ဒူတာချတင်အောင်တဖြစ်လေမြိုင်ကြီးငူဆရာတော်လို့ခေါ်တဲ့သူစနနော်ဖိုးကြီးကြောင့်ကွဲသွားတာအာနာရှင်တွေကဗမာအာနာရှင်တွေကကိုယ့်ရဲ့လူမျိုးတဲ့ကိုဓာတ်ရိုက်လာပြီးတော့ကွဲလို့မရဘူးနော်အတွင်းတွေကလောက်ကောင်တွေကြောင့်ကွဲသွားတာအဲ့ဒါကြောင့်မို့အတွင်းတွေကလောက်ကောင်ကိုရှင်းရမှာကရင်မျိုးသားစီလုံးညွတ်ပြိုကွဲခဲ့တဲ့အတွက်ကရင်တော်လန်ရေးမှာလည်းထိခိုက်နစ်နာဆုံးရှုံးမှုတွေကြီးမားစွာကြုံတွေ့ခဲ့ရပါတယ်အမျိုးသားစီလုံးညွတ်ရေးပြိုကွဲခဲ့ရတဲ့သင်ခန်းစာကိုအလေးအနက်သဘောထားကြပြီးတော့ကရင်တော်လန်ရေးခေါင်းဆောင်တွေဟာအမျိုးသားစီလုံးညွတ်ရေးကိုပြန်လည်တည်ဆောက်ဖို့ကြိုးပမ်းခဲ့ကြပါတယ်ဒါကြောင့်မို့1984ခုနှစ်1984ခုနှစ်အမျိုးသားခေါင်းဆောင်နော်အခုကရင်ခေါင်းဆောင်တွေပြီးခဲ့တဲ့84အခုလက်ရှိကရင်ခေါင်းဆောင်တွေကိုပြောတာမဟုတ်ဘူးနော်1984ခုနှစ်6ချိန်မြောက် KNU ကွန်ဂရက်မှာကရင်အမျိုးသားစီးလုံးညီညွတ်ရေးပြန်လည်တည်ဆောက်ဖို့တညီတညွတ်တဲ့သဘောထားပေးပြီးဆုံးဖြတ်ခဲ့ကြပါလေ1985ခုနှစ်မှာပဲခူးရိုးမအခြေခံတဲ့ဗိုလ်မှူးမြတ်မောင်ဆရာကြီးစကောလေတော်ခေါင်းဆောင်တဲ့ KNUP နဲ့အစစ်တိုင်းဥက္ကဋ္ဌမန်ဘာဆန်ဗိုလ်ချုပ်မြခေါင်းဆောင်တဲ့ KNU တို့ဟာဗိုလ်ချုပ်မြပါလာပြီနော်အမျိုးသားစီးလုံးညီညွတ်ရေးကိုပြန်လည်တည်ဆောက်နိုင်ခဲ့ပါသည်မန်းစာကို1985ခုနှစ်မှာသူနဲ့တရွာတဲသားကျောင်းနေပဲတငယ်ချင်းကရင်တော်လန်ရေးရဲမေနန်းကျင်ဆွေနဲ့KNU ညောင်လေးပင်ခရိုင်မှာလက်ထခဲ့ပါတယ်သားသမီး4ဦးထုံးကားခဲ့တယ်စောစေးနန်းဘွားဖန်နန်းဆိုရဖန်စလုံးဖန်တို့ဖြစ်ကြတယ်မန်းရှာအရာကိစ္စတိုင်းကိုအလေးအနက်ထားတတ်တဲ့သူ့ရဲ့ပင်ကိုစရိုက်ရှိပါတယ်သူ့ရဲ့ငင်နာမီကမန်းချစ်ဆွေဖြစ်ပါတယ်ကရင်တော်လန်ရေးတဲ့ရောက်ရှိချိန်မှာတော့မန်းစာလဖန်းဆိုတဲ့နာမည်ကိုသူမဲ့ပါတယ်ဒီနာမည်မှာတလုံးချင်းအတိတ်ပဲရှိပါတယ်ဒါပါကညောနော်စကားပေါ့မန်းဆိုတာကပိုးကရင်တွေရဲ့ရှေ့နာမည်ပါပိုးကရင်ရှေ့ပိုးကရင်ဖြစ်မှာပေါ့မန်းကျမတို့ဘက်ကကရင်ကတော့ကျမတို့အနောက်ပိုးအရှေ့ပိုးကတော့အရာဝတီဘက်ကဖြစ်မယ်နော်ကျမတို့အနောက်ပိုးကနန်းနဲ့စတယ်စောနဲ့စတယ်အဲ့ဒီအရာဝတီကတော့မန်းနဲ့စတယ်တချို့စနဲ့စတယ်နော်နန်းနဲ့စတယ်